ကယားပြည်နယ်ကစစ်ပင်းရှောင်လူဦးရေ9000ခန့်တောက်တုံးရေလိုအပ်နေပြီးကလေးသူငယ်တချို့ဝမ်းပြက်ဝမ်းလျှော်ယောဂါတွေခံစားနေရတယ်လို့ကူညီပေးနေသူတွေကပြောပါတယ်။ဖေဖော်ဝါရီလကုန်ပြီးဖြစ်ပွားခဲ့တဲ့တိုက်ပွဲတွေကြောင့်ဒီမော့ဆိုဖဲကုံမိုးပြဲစားတဲ့မြို့နယ်တွေကပြည်သူတောင်းချီစစ်ပင်းရှောင်နေရပြီးနိစ္စရာတောတောင်တွေကျေးရွာတွေမှာနေထိုင်နေရတာပါ။စစ်ရှောင်စခန်းတွေကိုနေ့စဉ်ရေကန်လန်9000နီးပါးဖြန့်ဖူးပေးနေပေမဲ့လည်းလိုအပ်ချက်တွေမျက်မှားနေတယ်လို့ဒီမော့ဆိုမြို့နယ် CDM မိသားဌာနကအရာဝတီကိုပြောပါတယ်။ဒီရှောင်းကြတော့ဟိုလာအခမဲ့လူပြေပြောကျွန်တော်တို့တရက်ကိုအနည်းဆုံး၄ခေါက်လောက်ပွားပြည်တယ်၄မီယာလောက်ပေါ့အများဆုံးကျွန်တော်တို့၆ခေါက်လောက်ပွားနိုင်တော့တော့တောင်းရကျွန်တော်တို့ဒီအော့ဖ်ဖက်ချောင်းမှာကျွန်တော်တို့ဒီမီယာတော့ပြောတော့မရဘူးနော်ဒီအော့ဖ်ဖက်ချောင်းကြတော့နောက်တောင်းလို့ရှိတယ်ဗျာဒီအပေါ်ဖက်ချောင်းကြတော့တော်တော်များတယ်ငါတောင်းနေပါလဲရှိပေါ့လူဦးရေမီယာဆိုတော့သူတို့လည်းပြောပြချက်ရဆိုတော့ရေခက်ခဲကြောက်ဒီဘယ်လိုပြောမလဲဝမ်းလျှော်ဝပြက်ဝမ်းလျှော်ပြက်လည်းဖြစ်တယ်သူတို့ပြောရေချို့ရတော့ဘုံရေလုံလောက်မှုမရှိတော့ဒီလိုမျိုးပေါ့နော်ဒီပါရည်ရေတဲ့တောက်ရတယ်ဒီလိုပြောနေတော့ဒါကြောင့်မို့ဒီလိုမှာတာမရေပန်ထိခါတယ်ရှိကျွန်တော်တို့တော့တန်းနိုင်ဆိုတော့ဖြည့်ချင်းဖို့တော့ကြိုးစားထားပါတယ်မကျွန်တော်တို့မှာကားလုံလောက်မရှိတော့ကျွန်တော်တို့ကားပစ္စည်းရေးရှိတော့ကျွန်တော်တို့လည်းဖြည့်ချင်းပေးဖို့လည်းလောက်ထိမတန်နိုင်လို့တော့ကုန်တော့ဟုတ်ကြားပြည်နယ်မှာတိုက်ပွဲတွေစိတ်လာတဲ့အတွက်ဆစ်ဆောင်တွေဟာပုံမူဝေးလံတဲ့ဒေသတွေကိုပြောင်းရွှေ့နေထိုင်နေရပါတယ်ကြားပြည်နယ်မှာတောက်တုံးကြီးကိုကားတွေနဲ့အဆင့်ဆင့်တည်ယူနေရပြီးလောင်စာစီရှားပါပြီးဈေးကြည့်တာကအခက်အခဲရှိနေတယ်လို့ဆက်ဆောင်တွေကိုကူညီပေးနေလူတူကဆိုပါတယ်ရေကိုတက်စီနဲ့လဲယူရတဲ့အနေအထားတွေရှိတယ်ကျွန်တော်တို့ဒီရေရရှိတဲ့အရင်းမြစ်တွေကြီးကျွန်တော်တို့ကားတွေနဲ့အထင်းထင်းသွားရတယ်အဲ့ကားတွေကိုကျွန်တော်တို့ဒီရေကျွန်တော်တည်ကြတယ်တည်ကြပြီးတဲ့အခါကျတော့ကားတွေနဲ့တည်တယ်ပေါ့နော်တည်ပြီးတော့ကျွန်တော်တို့ဒီဆက်ဆောင်ရှိတဲ့စခန်းတွေကိုဖြန့်ပြီးတယ်ပေါ့အဲ့လိုမျိုးလုပ်နေရပါတယ်ခင်ဗျဒီဆက်ဆောင်တွေများပြားလာတဲ့အတွက်ဒီရေရရှိမှုကတော့အမှန်အခက်ခဲနေပါတယ်ဒီကလေးငယ်တွေဆိုရင်လည်းဒီတော့ဟိုရေတန်ရှိဖို့ကိစ္စတွေပေါ့နော်အဲဟိုကျမရေဆိုင်ရာအနောက်ရှက်တည်တယ်အများကြီးကြုံတွေ့နေရတယ်ဆိုတွေ့ရပါတယ်ခင်ဗျာဟုတ်ကဲ့ပါကြားပြည်နယ်မှာလူဦးရေ3သိန်းခန့်ရှိပြီးတိုက်ပွဲတွေကြောင့်လူ3သိန်းခွဲထက်ဝက်လောက်စစ်ပေးရှောင်နေရတယ်လို့ကူညီပေးတဲ့အဖွဲ့တွေကလည်းသတင်းထုတ်ပြန်ထားပါတယ်2014တကောင်စင်းအရတော့မြန်မာနိုင်ငံမှာကျေးရွာပေါင်း9000ကျော်ရှိပါတယ်နေ့စဉ်နေရာဒီရောက်တိုင်းကျေးရွာပေါင်း1900ကျော်ဟာရေရှားပမှုနဲ့ရင်ဆိုင်နေရပြီးမန္တလေးတိုင်းမကွေးတိုင်းမွန်ပြည်နယ်တွေဟာရေရှားမှုအဆိုးဆုံးဖြစ်နေတယ်လို့ကျေးလက်ဦးရထနာရဲ့ထုတ်ပြန်ချက်တွေမှာတွေ့ရပါတယ်